ကျောဆောင်ခိုင်နှွေးကအတန်လျိုမျိုးနဲ့ထမလုံမြャယာယိုးယွာမှရှိတဲ့နွမ်းပါပြီသူတွေအတွက်လိုအပ်တဲ့စားနရေးခါတွေကိုမဏိကတွားရောက်လှူဒန်းခဲ့ပါတယ်မြャယာယိုးယွာမှရှိတဲ့အိမ်အောင်ဆူ300တွားလိုအပ်တဲ့ဆန်စီစာကျက်သွန်စားတဲ့စားသောက်ကုန်ပစ္စည်း600မျိုးကိုလှူဒန်းခဲ့တာပါဒါပြင်ကလေးရှိတဲ့အိမ်အောင်ဆူတွေအတွက်လိုအပ်တဲ့ကလေးပကတ်ကလေးထိုင်ခွင်ဖြည့်စွက်စာတွေနဲ့အယူတွေကိုပါလှူဒန်းခဲ့ပါတယ် ခိုင်နှွေကခိုင်နှွေဗြာဟိတာသင်တည်ထောင်ထားပြီးဒီကာလမှာလိုအပ်တဲ့빗သူတွေအတွက်ခুঁကြီးထောက်ပတ်မှုတွေဆက်တိုက်လှူဆောင်နေတာလည်းဖြစ်ပါလေရှင်။